မင်္ဂလာပါကျွန်တော်တို့စာမျက်နှာစက္ကုံမှာပါရှိတယ်ဗောနော်။ပေးစက္ကုံမှာပါရှိတဲ့ conditional formatting ဖြင့် data လေးတွေစစ်ထုတ်ကြည့်မယ်နော်။အဲ့တော့ကျွန်တော်တို့ conditional formatting ရဲ့ဘယ်မှာလဲဆိုတော့ home tab ထဲမှာနေပြီးတော့ဒီမှာဗောဒီဟာလေးဗောနော် conditional formatting down arrow လေးရှိရနော်။ဒီမှာအဆင်ပြေတဲ့ logo စစ်ကြည့်လို့ရတယ်။အဲ့တော့ပထမဆုံးကျွန်တော်တို့ဘာတွေကိုစစ်ကြည့်မဲ့ຢာတွေကိုကျွန်တော်တို့ select ပေးဖို့တော့လိုတယ်။ဟုတ်ပြီနော်။ဟိုမှာကျွန်တော်တို့ဒီရက်နေကျွန်တော်တို့ဘယ်လိုရှာမလဲပေါ့တပြင်းလုံးကိုအရင်ဆုံး select ပေးလိုက်မယ်နော်တပြင်းလုံးကို share လေးခံပြီးတော့ကျွန်တော်တို့ down arrow လေးနဲ့နှိပ်သွားမယ်အောက်ထိလောက်ထိဟုတ်ပြီအဲ့ဒါကနေပြီးတော့ conditional formatting အခုကျွန်တော်စစ်ထုတ်မှာ DVD တွေပဲစစ်ထုတ်မှာနော် DVD အဲဒီမှာ highlight cell ဆိုတာနေလိုက်မယ်သူက DVD နဲ့ဒီဗီဒီယိုစစ်ထုတ်မှာဆိုတော့ကျွန်တော်တို့ကပစ္စည်းမျိုးစားလေးပေါ့ equal to လို့ရေးလိုက်မယ်နော်ဒီနေရာမှာကျွန်တော်တို့ DVD လို့ရိုက်ထည့်မယ် DVD ဆိုတာနဲ့သူက10ခွက်တွေမှာကျွန်တော်တို့ဒီမှာ highlight လေးနဲ့ပြပေးတယ်နော်ဟုတ်ပြီကျွန်တော်တို့ okay ပဲအရင်ပေးကြည့်လိုက်မယ်အဲ့တော့ကျွန်တော်ကြည့်လိုက်မယ်ဒီမှာနော် DVD တွေအားလုံးကိုကျွန်တော်တို့ highlight လေးနဲ့ပြဒါဟာ conditional formatting ပြင်စစ်ထုတ်တာပါနော်နောက်တစ်ခုစစ်ထုတ်ကြည့်မယ် highlight ဒီကတော့ကျွန်တော်တို့ဘာကိုစစ်ထုတ်မလဲဆိုနာမည်လေးတွေစစ်ထုတ်ကြည့်မယ် greater sorry တူကြော equal to ပေါ့နော် equal to ပဲစစ်ထုတ်မယ်နာမည်တစ်ခုဘယ်လိုလဲပေါ့ပို့စစ်ထုတ်ကြည့်မယ်နော်ပို့ကဘာတွေရောင်းခဲ့လဲပေါ့ပို့ဆိုရင်လူ highlight လေးနဲ့ပြပေးတယ်ဒီcolor နေထားကိုလေကျွန်တော်တို့ဒီကနေပြီးတော့ကျွန်တော် format custom format ဆိုပြီးစစ်ကြိုက်ပြောင်းပြီးရိုက်လို့ရတယ်နော်အခုရိုက်တာသူကဘာလဲဆိုရင်ဒီမှာပန်းရောင်လေးပါကိုကအဝါရောင်နဲ့ရိုက်ချင်လဲအဝါရောင်ပေးလိုက်မှာ okay အဝါရောင်နဲ့ပြပြီဟုတ်ပြီပို့ပါရောင်းခဲ့လဲကြည့်မယ်နော်ပို့မှာပို့လေးအခုကျွန်တော်တို့ဒီမျိုးစားတစ်ခုချင်းစီစစ်ထုတ်မယ်ဆိုရနော် number of item ကိုကျွန်တော်တို့ select ပေးလိုက်မယ်နောက် column တစ်ခုလုံးပဲပေးလိုက်မယ်ပြီးရင်ကျွန်တော်တို့ highlight ဆက်သူကြော greater than ကိုရွေးလိုက်မယ်ဘယ်ရဲ့အထက်တွေပေါ့ဥမာကျွန်တော်တို့ block နဲ့60ထက်တွေကျွန်တော်တို့ကြည့်ကြည့်မယ်60 60ထက်ဆိုရင်သူကဒီမှာပြပေးတယ်မြို့ okay နေကြည့်လိုက်မယ်60ထက်ဆိုရင်ဒီမှာ laptop ရဲ့ TV ရဲ့ဒီတိုင်းလေးတွေပေါ့နော်60ထက်တွေကိုသူက highlight လေးနဲ့ပြပေးတယ်ဟုတ်ပြီနောက်တစ်ခု save amount တွေပေါ့နော်ငွေကြေးတွေကိုကျွန်တော်တို့ conditional format တွေနဲ့ဒါဒီရက်နေကျွန်တော်တို့စစ်ထုတ်ပါနော်ဒီမှာ greater than ကြီးတာကိုရှာမယ်ငယ်တာရှာရမယ်နှစ်ခုကြားမှာဘယ်နဲ့ဘယ်ကြားကိုရှာမယ်လို့ပေါ့ equal to ညီမျှတာကိုရှာပါနော်ဒါတော့10ခုဒီမှာ data bar လေးလည်းရှိရနော်ငွေကြေးအမြောက်များကို bar လေးနဲ့ကြည့်လို့ရတယ်ဥပမာဒါလေးတစ်ခုရွေးလိုက်ရင်bar ရှည်တဲ့ဟာဆိုစင်းလုံးများတဲ့ဟာပေါ့bar ရှည် bar တူတူလေးဆိုရင်စင်းနေတဲ့ဟာပေါ့ဒီလိုလေးတွေပေါ့နော်ဒီမှာရှည်လေးနဲ့ပြပြီးတော့conditional format တွေကတော့ကျွန်တော်တို့သုံးမယ်ဆိုရင်တော့အများကြီးပါเนาะ color scale color လေးနဲ့ကြည်တာမှာဒါတော့ highlight လေးနဲ့ကိုလိုချင်တဲ့အောင်စစ်ထုတ်တာနှစ်ခုကြားဘယ်နဲ့ဘယ်ကြားကိုစစ်ထုတ်မယ်ဒီလိုပေါ့เนาะအမှဇန်နဝါရီလဆိုဇန်နဝါရီလတွေရှာလို့ရတယ်เนาะ conditional formatting highlight equal to ရေးလိုက်မယ် February ရှာမယ် FEB ဟုတ်ပြီ February မှာ highlight လေးနဲ့ပြပေးထားတယ်ဒီမှာ February ဒါကကျွန်တော်တို့စာမျက်နှာစက္ကုံမှာပါရှိတဲ့ conditional formatting အကြောင်းဖြစ်ပါတယ်เนาะဒီထဲဝင်ပြီးတော့ကျွန်တော် data လေးတွေကိုစစ်ထုတ်ပြီးလေ့လာကြည့်ပါအားလုံးအဆင်ပြေပါစေစာမျက်နှာ18မှာပါရှိတဲ့ကျွန်တော်တို့တွက်ချက်ချင်းသင်ခန်းစာလေးပေါ့နော်အဲ့တော့ကျွန်တော်နမူနာအနေနဲ့ဒီမှာ data လေးရေးထားရနော်ကျွန်တော်တို့တွက်ချက်ချင်းသင်ခန်းစာမှာ
ပြီးတော့ကျွန်တော် total ရှာမယ်ပေါ့ maximum minimum average ရှာမယ်ပေါ့နော်ဒီသင်ခန်းစာလေးပါအဲ့တော့ဒါလေးတွေကိုကျွန်တော် table ဆွဲမယ်ပေါ့ဒါလေးအားလုံး select ပေးလိုက်မယ်နော်ပြီးရင်ဒီနှစ်ကွယ်လဲလိုတယ်ဒါတော့ control လေးဖိပြီးတော့ဒီမှာ control လေးဖိလိုက်နော်တန်းလေးဖြစ်တော့ပြီးရင်ကျွန်တော်ဒီတွေကနေ all border ဟုတ်ပြီအားလုံးကဆရာကွက်လေးဖြစ်သွားပြီနော်အဲ့တော့ကျွန်တော်လက်တော့ကတစ်လုံးကို2သိန်းထားပါတော့၄လုံးဆိုဘယ်လောက်ဖြစ်မလဲပေါ့နော်ဒါလေးတွေတွေ့မယ်ညီမချင်းရေးမယ်ကျွန်တော်မြောက်တာပါပဲ price နဲ့ကျွန်တော်တို့အမြောက်ကခေဝင်လဲเนาะပြီးတော့ quantity နဲ့မြောက်မယ်အန္တာခေါင်လေးလုံးဆိုရင်8သိန်းဖြစ်သွားအောက်ကတွေကိုကျွန်တော်တို့တွက်ဆရာမျိုးတော့ဆွဲချလိုက်မယ်เนาะဟုတ်ပြီဒါတွေအားလုံးရဲ့ရလက်ကိုကျွန်တော်ရှာမယ်စမ်းနဲ့ရှာမယ်เนาะညီမချင်းစမ်းဟုတ်ပြီကျွန်တော်ဒါတွေဆွဲချမယ်ကွင်းပြန်ပိတ်အန္တာခေါင်ဟုတ်ပြီဒါတွေကပေါင်းချင်းရလက်ကဒါရှိရယ်နော်ပြီးတော့အနည်းဆုံးနဲ့အများဆုံးရှာအခုကအများဆုံးပေါ့ MAH max ကွင်းပြန်ပိတ်မယ်အနာကောက်ဟုတ်ပြီအများဆုံး8သိန်းဒါရှိရယ်အများဆုံး8သိန်းအနည်းဆုံးကဘာဖြစ်မလဲရှာပါနော် MIN ကွင်းလေးစမယ်ပြီးဒီမှာ select လေးဆွဲမယ်3000နဲ့အနည်းဆုံးကမောက်ရဲ့တန်ဖိုးတစ်ခုကို4000ဆိုတော့8ခု3000ဟုတ်ပြီ average ပြန်မြရှာမယ်နော် AVE တို့ formula ရေးမယ်ဆိုရင်ကျွန်တော်တို့ share ညီများချင်းလေးတော့ရေးရမယ်နော်ဟုတ်ပြီ averageဒါကျွန်တော်တို့စာမျက်နှာ session မှာပါရှိတဲ့တစ်ချက်ချင်းသင်ခန်းစာပါเนาะဒါတွေကိုဒါဒီဟာလေးကြည့်မယ်ဆိုနားလည်မယ်ထင်ပါတယ်တိုတေကတော့အများဆုံးရှာတယ် maximum ကတော့ကျွန်တော်တို့တန်ဖိုးတွေရဲ့အများဆုံးပေါ့เนาะတိုတေကတော့စုစုပေါင်းရက်လက်ပေါ့ရှာတာပါ maximum အများဆုံး minimum အနည်းဆုံး average ကတော့ပြန်ရှာပေးတာပါเนาะဒါကျွန်တော်တို့စာအုပ်ထဲမှာစာမျက်နှာ session မှာပါရှိပါတယ်เนาะအားလုံးအဆင်ပြေပါစေ